အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာကျွန်တော်ဒီနေ့ညရရလက်ဆောင်စကားအဖြစ်ရုတ်တရက်အရေးပေါ်ငွေဝင်ဖို့လို့လွယ်လွယ်ကူကူစီစဉ်လို့ရတဲ့အလွန်အစွမ်းထက်တဲ့ရရတစ်ခုအကြောင်းကိုပြောပြချင်ပါတယ်ခင်ဗျာဒီရရဟာနော်အရေးပေါ်နော်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေစေတဲ့ရရဖြစ်ပါတယ်နော်အဲ့တော့အရေးပေါ်ငွေဝင်ဖို့နည်းလေးပြောပြချင်တယ်ဥပမာငွေဝင်ဖို့လို့ဆိုတာပတ်စံလက်ထက်ရောက်ဖို့ပဲကိုကအကူအညီတောင်းမင်းချီရငားရတာပဲဖြစ်ဖြစ်ကိုလက်ထက်ငွေရောက်ပြီးကိုဖြစ်ရှင်းနိုင်ဖို့လို့လက်ထက်ငွေရလာဖို့လို့အတွက်အရေးပေါ်လုပ်ရတဲ့ရည်ရည်လေးပဲအလွန်အကျိုးထူးတယ်အရင်လည်းလွယ်ကူတယ်အဲထိထိရောက်ရောက်လည်းလုပ်လို့ရတယ်ပေါ့နော်ဒါကြောင့်မို့ဒီနေ့ညကျွန်တော်တခြားအဋိဌာန်တစ်ခုလည်းရှိနေတော့ကျွန်တော်တူတူလုံရင်းနဲ့ဒါလေးတစ်ခုတိုက်တွန်းပေးခြင်းနဲ့နော်အဲ့တော့ဥပမာကိုကတရားဥစီကိုပတ်စံအကျွေးသွားတောင်းမှာပဲဖြစ်ဖြစ်ဒါမှမဟုတ်ပတ်စံသွားချီမှာပဲဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်လို့ကိုယ့်လက်ထက်ကိုငွေရောက်လာဖို့လို့အတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စကိုယ့်လက်ထက်ကိုအဆင်ပြေဖို့လို့အတွက်ဆိုဒီနေရာကလွယ်လဲလွယ်တယ်နောက်တစ်ခါထိတိရောက်လဲရှိတယ်ပြီးတော့ကျွန်တော်အချင်းအတော်များများမှလည်းအဆင်ပြေတယ်ပေါ့နော်နံပါတ်၁ကတော့ကျွန်တော်တို့တွေကငွေကိုသင်္ကေတအနေနဲ့ပြဆိုရင်လက်ညှိုးလေးနဲ့လက်မလေးနဲ့ကွေးပြီးတော့ပြလိမ့်ရှိရငွေရှိလားပေါ့နော်ဒါကိစ္စဒါအဆင်ပြေရဲ့လားအဲ့လိုလက်ညှိုးလေးနဲ့လက်မလေးနဲ့ကွေးလိုက်လို့ဝိုင်းတာကိုအဲငွေတင်ကိတာအဖြစ်အမြဲသဘောတူပြီးသတ်မှတ်ထားလိုက်တယ်ဒါဟာအမိန့်တစုံတရာကြောင့်လည်းသတ်မှတ်တာမဟုတ်ဘူးเนาะဘယ်ကျန်းကိုဘယ်ကျန်းကမှလည်းမဟုတ်ဘူးဒါပေမဲ့အရင်တုန်းကဝင်နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ဒင်းကအဝိုင်းတွေကိုသုံးတာအကြောင်းပြုပြီးငွေကိုအဝိုင်းလို့ဆိုတယ်နောက်တစ်ခါကျတော့ကာလာသားတွေအရင်တုန်းကပြောတဲ့စကားလူငယ်တွေပြောတဲ့စကားဆိုရင်ငဝိုင်းလို့လည်းပြောတယ်ငွေကိုငဝိုင်းလို့လည်းပြောတယ်เนาะပြီးတော့ငွေရဲ့ဘန်းစကားရေရှမ်းတယ်ဆိုတယ်ပြောတာရှိတယ်အဲ့တော့ကျွန်တော်ဒီနေ့ပြောပြမှာကဒီငွေဆိုတာလက်ညှိုးလေးနဲ့လက်မလေးနဲ့ဝိုင်းတဲ့အကြောင်းလေးပြောပြမှာနော်အဲ့တော့အဲ့လိုလက်ညှိုးလေးနဲ့လက်မလေးနဲ့ဝိုင်းလိုက်တာဟာဝိုင်းလိုက်တာဟာကျွန်တော်တို့မြမအခရာကြီးမှာဆိုတော့ဝါအခရာပဲဝါအခရာလေးပဲနော်အဲ့ဒါကြောင့်မလို့အရေးပေါ်ငွေလုံးနေတဲ့ဆိုရင်ထမင်းစားတဲ့ကြွေပကံမှာမိမိထမင်းစားလိုက်မိမိထမင်းစားပြီးရဲ့ကြွေပကံကိုရေးစစ်ပြီးသွားရင်အဲ့ကြွေပကံမှာထုံးတဲ့ဝါလုံးတစ်လုံးရေးရေးပြီးသွားရင်အဲ့ဝါလုံးရဲ့အလဲကောင်မှာဖျောင်းနိုင်နှစ်တိုင်ပူပြီးတော့ဆိုင်ဖျောင်းနှစ်တိုင်ပူပြီးတော့ဆိုင်ဆိုင်ပြီးရင်ဖျားမိထွန်းဖျားမိထွန်းလိုက်အဲ့လိုဖျားမိထွန်းလိုက်လို့ရှိရင်အဲ့ငွေကိစ္စနဲ့ပတ်သက်တဲ့ကိစ္စအတွက်ရပ်ပိုင်းတွင်ထဲမှာကိုယ့်ကိုပြေလည်ဖို့အတွက်ကူညီဖို့အတွက်အထောက်ပံ့ဖြစ်ဖို့အတွက်အဆင်ပြေဖို့အတွက်အတော်များများအဆင်ပြေသွားတယ်ကျွန်တော်2020ခုနှစ်မှာအဲ့ဒီရေရာတစ်ခုကိုပထမံဘိုးဘိုးအောင်အဘဘိုးဘိုးအောင်ကိုအကြောင်းပြုပြီးတော့ဝရဘုဒ္ဓဝရဓမ္မဝရတန်ခေါဝရိတရောဝရစီတော်ဝရန္တိတုဝရေဟိမေဝရံဝရံဆိုဝါစကြကာရာကိုအဒီနော်ပရိစေရင်အဋိဌံပြုရင်းနေပြီးတော့အဲ့ဒီဝါနဲ့ပတ်သက်တဲ့ဟာလေးလှုပ်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်စီမှာအတော်များများငွေကြေးနဲ့ပတ်သက်လို့တော့ပြောဖို့အဆင်မပြေဘူးတော့လို့မရဘူးဘလို့ဖြစ်လို့ဆိုရင်ကျွန်တော်အဲ့ပရိစေနေတဲ့အချိန်မျိုးနဲ့အဲ့ဒိဋ္ဌံလှုပ်နေတဲ့အချိန်မျိုးနဲ့ကြုံလိုက်တယ်ဆိုတာနဲ့ကျွန်တော်အဲ့နီးလေးကိုလမ်းညွှန်လိုက်တယ်ခင်ဗျားထမင်းစားလိုက်ပါထမင်းစားပြီးပကံကိုဆေးလိုက်ပါဆေးပြီးတော့အဲ့ပကံကိုထုံးတော့ဝါလုံးရေးပါဝါလုံးရဲ့အလဲကောင်မှာဖျောင်းနိုင်နှစ်တိုင်ထွင်ဖျားမိပူဇော်ပါထမင်းစားပြီးတဲ့ပကံထဲမှာဖျောင်းနိုင်မိထွင်ပြီးဖျားမိပူဇော်ကောင်းလားပူဇော်ကောင်းပါလေညီနဲ့လှုပ်တဲ့စီမီခွက်မှာတော့ပူဇော်တာပဲနော်ဟိုကထမင်းစားတဲ့ပကံမြင့်မြတ်ပါလေအညစ်ရှိဘူးပူဇော်ပြီးတော့ဝါနဲ့မိထွင်ပြီးတော့စားဆက်သုံးလို့ရသေးတာလှုပ်ပြရလားဆက်သုံးလို့ရပါလေပြီးရင်ရေးဆေးပလိုက်စားထမင်းစားပြီးတဲ့ပကံမှာစီရင်ခြင်းအဖြစ်အလွန်စွမ်းတယ်အဲ့တော့ဘယ်အချိန်ဒီမှာစီရင်တာအကောင်းဆုံးဖြစ်တာလဲဆိုတော့ဟောပေါ့နော်ထမင်းစားပြီးရဲ့လက်စီပကံစီအဲ့တော့ကျွန်တော်ကမနေ့အစောစောမနေ့စားပြီးသွားတာနဲ့အဲ့ပကံကိုစီလိုက်တယ်စီပြီးထုံးတော့ဝါလုံးရေးတယ်ရေးပြီးဖျောင်းနေတဲ့အတိုင်းစိုက်တယ်မီးထွန်းတယ်ပူစောတယ်အဲ့ဒီတနေ့အတွင်းထဲမှာငွေကြေးနဲ့ပတ်သက်လို့အကူအညီတောင်းရမှာလို့ပြောရမှာလို့ရှင်းရမှာလို့ငွေလက်ထက်ရောက်ဖို့ကိစ္စလို့ဆိုရင်အဲ့တော့ချွတ်ချွတ်မောမောဖြစ်တယ်ယုံကြည်ကြည်နဲ့တည်ချာလုပ်ကြည့်ပါရေရာကအရန်လွယ်နေတယ်လေးစားစရာဟိုတလေးတစားကြီးအကြီးအကျယ်ကြီးစောင့်ထိုင်ရမှာလည်းမပါဘူးအလုံးကိုလွယ်တယ်ဒါပေမဲ့အလုံးထိရောက်တယ်အဲ့တော့ကျွန်တော်အတူတူပြန်ပြောပြမယ်ငွေကြေးနဲ့ပတ်သက်လို့ကိုကတောင်းနေရတာတွေမရဘူးငွေရှားနေရတာတွေမရဘူးပြီးတော့ငွေရှားရတယ်မရဘူးနော်ငွေရှားနေရတယ်မရဘူးနောက်တစ်ခုကကြတော့ငွေကြေးနဲ့ပတ်သက်ပြီးတော့အထင်းကောက်အခက်ခဲတွေဖြစ်နေတယ်အဲ့ဒီလိုမျိုးအခက်ခဲတွေအထင်းကောက်တွေဖြစ်နေတယ်ဆိုရင်မနေ့စောစောထမင်းကျော်တို့တစ်ခုစားပွက်တစ်ခုကိုကိုကစားလိုက်ပါစားပြီးရကျွေးပကံကိုရေးစေးလိုက်ပါစီပြီးအဲ့ပကံထဲမှာထုံးတဲ့ဝါလုံးရေးပါထုံးတဲ့ဝါလုံးရေးတော့လည်းဘလို့ရေးလဲဝါလုံးဖြစ်အောင်သာရေးပြဘလို့ရေးရရတယ်ထုံးလေးတွေဆက်ဆက်ပုံးပြီးရေးလဲရတယ်အဲ့ထုံးတဲ့ဝါလုံးရေးပြီးသွားရင်အလဲကောင်မှာ
ဖျောင်းလိုက်တဲ့နှစ်တိုင်ပူပြီးစိုက်ပါပြီးမြတ်စွာဘုရားရှင်ကိုလှူဒန်းပါဂါရမဏေရွတ်ချင်တယ်ဆိုရင်တော့ဝါကိုလုံးကာရာကိုရော့ဒါပေမဲ့အဲ့ငွေဒီနေ့ငွေကြေးကိစ္စတွေအဆင်ပြေပါစေဆုတောင်းပြီးတော့အဲ့ဒါလေးမီးထွန်းရုံနဲ့အတော်တော်များများကျွန်တော်အဆင်ပြေတယ်ကျွန်တော်မိတ်ဆွေနဲ့အဆင်ပြေတယ်တက်တည်တာတကားရည်နဲ့ရှိတယ်အဲ့တော့ကျွန်တော်မိတ်ဆွေများလည်းပတ်စံနဲ့ကုန်ကြမရှိဘူးကိုယ့်ရရာနဲ့ထုံးလေးနဲ့ရှိရင်လှုပ်လို့ရပြီနောက်ငွေဝင်လားမဝင်လားလည်းစန့်ကြည့်လို့ရတယ်ဆိုတော့ဘာပဲပြောပြောတရေလောက်ကြိုးစားပြီးတော့မီးလေးထုံးပြီးစန့်ကြည့်လိုက်ပြီးရင်လည်းအိုက်ပကန်ဆီးပြီးပြန်သုံးရတယ်ဆိုတော့ဆုံးရှုံးစရာနင်းနာစရာအကျိုးရုပ်စရာဘာမှမရှိပါဘူးနံပါတ်1တော့မြတ်စွာဘုရားရှင်ကိုကြကြနနရှင်မိပူဇော်ပြင်မယ်နံပါတ်2ကိုငွေရဖို့လို့ကြိုးစားအားထုတ်ထားတဲ့အကြောင်းတစ်ခုရှိရဲဆိုတော့ယုံကြည်မှုเนาะစိတ်တရံမှာရှိမယ်ဒါကြောင့်ငွေဝင်ဖို့လို့လမ်းပွင့်လေးတွေပွင့်လာလိမ့်မယ်เนาะအဲ့တော့ကိုဗစ်ကာလအတွင်းမှာအလွန်ခက်ခဲကြတဲ့ငွေကြေးနဲ့ပတ်သက်လို့ထင်းငေါ်နေကြတဲ့ငွေဝင်ဖို့ငွေလက်ထက်ရဖို့ခက်ခဲနေကြတဲ့ကျွန်တော်မိတ်ဆွေများဝါတလုံးဆောင်ရင်အိုတော်မစင်ရဲလို့ရှိစကားရှိကြတဲ့အတိုင်းသမင်းစားပြီးရဲ့ကျွေးပကံကိုရေးစေးထုံးလေးနဲ့ဝါလုံးရေးပြီးအလယ်မှာဖျောင်းနိုင်တဲ့နှစ်တိုင်မီးထွန်းပြီးမြတ်စွာဘုရားရှင်ကိုအလင်းတက်လှူဒန်းလိုက်ခြင်းအပြင်ရပ်ပိုင်းအတွင်းနေခြင်းညာခြင်းမှာလက်ထက်ကိုထူးထူးခြားခြားငွေဝင်လာပါတယ်ဆိုတဲ့အကြောင်းဒီနေ့ညเนาะအထူးငွေဝင်စေတဲ့အလွယ်ကူစေတဲ့ရရားလက်ဆောင်စကားလေးပါလိုက်ပါတယ်ဗျာဆောင်ရွက်ပြီးအကျိုးထူးရှိကြပါစေလို့လည်းဆုတောင်းမေတ္တာပို့ပါတယ်เนาะ